ဒီနေ့ချက်ပြမှာတော့ True Zen လေးလည်းဖြစ်သွားအောင်ကျွန်တော်တို့ဟိုပြန်လည်စာလေးပေါ့နော်ကျွန်တော်တို့ဒီငလိပ်ကြောက်အချင်းဆက်ခြင်းလေးချက်ပြမှာဖြစ်ပါတယ်ခင်ဗျာဒီတစ်ခါဈေးသွားတော့ဒီ Samsung ဈေးမှာပေါ့နော် Samsung ဈေးမှာပြန်လည်စာဆိုင်မှာငလိပ်ကြောက်လေးတွေ့ရတယ်ဒီတစ်ခါတော့ငလိပ်ကြောက်ချက်ဆားမယ်ဆိုပြီးတော့ဒါနဲ့ဝယ်လာလိုက်တာပါငလိပ်ကြောက်ကိုကင်တာတွေ့တာတော့အဲဒီဆိုင်ရညီလေးတို့ပဲအကုန်လုံးလှုပ်ခိုင်းပြီးတန့်စင်ခိုင်းလိုက်တာပေါ့နော်ကိုကပြီးမှတုံးတက်ပြီးတော့အစင်းနဲ့ယူလာတဲ့သဘောပါပဲပါဝင်ပစ္စည်းတွေကတော့ဒီတစ်ခေါက်ကတော့ငွေဥသီး10တောင်းအဲကျက်တော်ကြီး၄၅မှာပြီးတော့ကျက်တော်နီအရွယ်တော့၃လုံးလောက်ပြီးတော့နည်းနည်းမင်းအမြင့်တွေပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီချမ်းညင်ဒီကပိုချက်ချင်းနဲ့ခင်းပမာဏပေါ့မူတည်ပြီးတော့၃လုံးကနေ၄လုံးလောက်ထည့်မယ်ပေါ့နော်ခင်းညင်ဒီကိုတော့ဒီတိုင်းလှိရတဲ့ဆိုင်ကျွန်တော်ပြုတ်ပြီးအခွန်ခွာပြီးမှပြန်လှိမယ်ပေါ့နော်အဲ့လိုလုပ်လို့ရှိရင်တော့တကယ်ခင်းချက်တဲ့ခါကျရင်မြန်မြန်နဲ့အခြေလွယ်ပြီးတော့အခွန်လေးလည်းမပါဘူးပေါ့ပိုကောင်းတယ်ပေါ့နော်ငလေးကြောက်ကိုစားစလွဲ့နေမယ်ပေါ့နော်အရင်ဆုံးဆန်ဒွိမောင်းထည့်မယ်ဒါတော့ထုံးစံလိုက်ပါစားထည့်ပါမယ်ကျက်သားမုတ်ထည့်ပါမယ်ပြီးရင်တော့နေမယ်ပေါ့နော်ခဲညင်ဒီလေးတွေခုံပွဲလာပြီဆိုရင်တော့ဆဲထားလိုက်ပါမယ်ကျက်တော့အချိုနီးပြီးပါမယ်ပြီးရင်ခုနလှီးထားတဲ့ကြက်တော်နဲ့ငရုပ်သီးတွေအကုန်လုံးကိုချိတ်ဆက်ထဲထည့်ပါမယ်။ပြီးရင်ချိတ်ပါပြီ။ခုနပြုတ်ထားတဲ့ခရမ်းညင်သီးတွေကိုလှီးပါမယ်ပေါ့နော်။အစီတွေမထည့်ဘူးကျွန်တော်အစီဖယ်ပြက်။ကဲခုစားချက်ပါတော့မယ်။ရင်းဆုံးစီထည့်ပါမယ်။စီပူလာပြီဆိုရင်အရင်ဆုံးနည်းနည်းမြေကလေးတွေကိုရင်းစီစားတတ်ပါမယ်။အပြီးတော့ရင်ခုနကတော့ကြိတ်ထားတဲ့ဒီစက်တောင်ဖြူနေနဲ့ငရုပ်သီးလေးထည့်ပြီးစီတက်ပါမယ်။ပြီးသွားရင်ငရုပ်သီးအယောင်တင်မှုတ်ထည့်ပါမယ်။ပြီးသွားရင်ဒီစင်စားလေးထည့်ပါမယ်။ညံညာရည်လေးထည့်ပါမယ်။ဒီလိုဆိုလို့ရှိရင်တော့ခရမ်းညင်သီးလေးထည့်ပြီးတော့ပို့ပါတော့မယ်နော်။ခင်ဗျာဒီအနှစ်လေးချက်တာအားလုံးကြေသွားပြီကောင်းကောင်းလည်းအနှစ်ရပြီဆိုလို့ရှိရင်တော့ငလေးကြောက်လေးအခုကျမှစပြီးထည့်ပါပြီစပြီးထည့်ကစားမှာနည်းနည်းနှံ့အောင်မွေးလိုက်ပါမယ်ပေါ့နော်ဘာလို့ဆိုတော့ငားဆိုတဲ့သဘောတိုင်းစစထည့်ကစားတော့အရေးတင်းနေတယ်တော့မကြေသေးဘူးပေါ့နော်နောက်ပိုင်းကျက်သွားပြီဆိုရင်တော့ငားမွေးလို့မရတော့ပါဘူးငားကိုမွေးပြီဆိုလို့ရှိရင်တော့အကောင်အပားတွေကြေထွက်ကုန်မှာမဟုတ်ပါဘူးနော်အခုနှောင်းမွေမယ်နှောင်းမွေပြီးလို့ရှိရင်ရေလေးနည်းနည်းထည့်ပြီးတော့ဆက်တဲထားမယ်နော်အဲချက်နေနေငားတွေကဟိုကျက်တဲ့အယောင်လေးတွေပြောင်းသွားပြီဆိုလို့ရှိရင်ဟိုတကယ်မကျက်သေးဘူးပေါ့နော်မနူးသေးဘူးကျက်တဲ့အယောင်ပြောင်းသွားပြီဆိုရင်တော့မကြီးမဲ့လေးဖြောထားထည့်လိုက်ပါမယ်မကြီးမဲ့ကတော့ငားဟင်းနေအသက်ပါပဲသူကတော့ဟိုချင်းချင်းအချင်းရတာလည်းမဟုတ်ဘူးသူကအညီဟိုတက်တာစီတာပေါ့နော်အဲဒါကြောင့်မကြီးမဲ့လေးတော့ထည့်ပြီးချက်ပြပါတယ်ငားတွေနူးပြီးတော့ဟိုအနေတော်လေးဖြစ်လာပြီပေါ့နော်ချက်ခံနေပြီရေလည်းတော်တော်ညော့သွားပြီဆိုလို့ရှိရင်တော့နည်းနည်းမြင်လေးအုပ်သွားတယ်နည်းနည်းမြင်တော့တော်တော်ဖောဖောတီတီနိုင်နိုင်လေးအုပ်ပေးရမယ်ပေါ့နော်ဒါမှသူ့ရဲ့အနီးနန်းလေးတွေလည်းတက်တာမယ်ပေါ့နော်အဲ့မှာလေးတစ်ခုပြောချင်တာဟိုစီပြန်စီချင်တာပေါ့နော်ဟိုငပိကျက်လို့ချင်းဆက်ဟင်းလို့မျိုးစီလေးပြန်ချင်တယ်ဆိုလို့ရှိရင်လေတခြားမဟုတ်ဘူးလားဒီတိုင်းဟိုဟာမဖြစ်နဲ့မီးကိုလေအနည်းဆုံးရှော့ချလိုက်တာပေါ့နော်မီးအနည်းဆုံးရှော့ချတာမဟုတ်လို့ရှိရင်လည်းမီးကိုပိတ်ချပြီးအဖုံကိုလုံးလုံးလေးအုပ်ထားလိုက်ပြန်အဲ့တိုင်း15မိနစ်လောက်ထားလိုက်အဲ့ဒါဆိုလို့ရှိရင်စီနဲ့ဂျင်းနဲ့ခွဲပြီးစီပြန်ဟင်းလေးလို့စီလေးတက်လာလိမ့်မယ်ငပိချက်လို့နော်အဲ့ဒါသူရဲ့ရှုပ်ဝက်ချက်ပါဟုတ်ကဲအခုဆိုလို့ရှိရင်တော့အနံ့အရတာနဲ့ပြည့်စုံတဲ့ငလေးကြောက်ချင်းဆက်ဟင်းလေးရပါပြီနော်